မင်္ဂလာပါခင်ဗျာတရားရီသတင်းဌာနရဲ့တွေ့ဆုံမေးမြန်းခန်းအစီအစဉ်ကနေကြိုဆိုပါရစေဒီကနေ့ကျွန်တော်တို့တွေ့ဆုံမေးမြန်းဖို့ဖိတ်ကြားထားသူကတော့ CRPH လို့ခေါ်တဲ့ပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီရဲ့ကုလသမဂ္ဂဆိုင်ရာ CRPH လို့ခေါ်တဲ့ပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီရဲ့ကုလသမဂ္ဂဆိုင်ရာအထူးတန်တမန်ဒေါက်တာဆဆာပဲဖြစ်ပါတယ်ဒေါက်တာဆဆာဟာမြန်မာနိုင်ငံဒီမိုကရေစီအစိုးရအပေါ်မှာတပ်မတော်ကအာဏာသိမ်းမှုဖြစ်စဉ်အပြီးမှာပြည်ပကနေပြီးတော့မှမြန်မာဒီမိုကရေစီအရေးကိုကြိုးပမ်းဆောင်ရွက်နေတဲ့သူလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ AR သတင်းဌာနရဲ့အကြီးအကဲသတင်းတောက် slide တန်စင်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာမင်္ဂလာပါခင်ဗျာမင်္ဂလာပါဆရာဆရာအနေနဲ့ CRPH ရဲ့ပေါ့နော်ဒီကုလသမဂ္ဂဆိုင်ရာအထူးတန်တမန်အဖြစ်ခန့်အပ်ခြင်းခံရတဲ့အပေါ်မှာပထမဆုံးဆရာဗာများမှတ်ချက်ပြုပြီးပြောချင်တာရှိပါလဲခင်ဗျာဟုတ်ကဲ့ကျွန်တော်ကိုယူပါတယ်ဒီလိုဒီလူထုကရွေးကောင်းတည်မြောက်ထားတဲ့လွှတ်တော်ကိုယ်စားလှယ်400ကျော်ကနေပြီးတော့သဘောတူထားတဲ့ပြည်ထောင်စုလွှတ်တော်ကော်မတီကနေပြီးတော့ကျွန်တော်ကိုဒီလိုအထူးကိုယ်စားလှယ်မြန်မာနိုင်ငံအတွက်ကုလသမဂ္ဂမှာပြောရေးဆိုခွင့်ရှိအောင်ဒီလိုအခြေအနေကိုဖာတီးပေးတဲ့အတွက်လည်းအင်မတန်မှပြည်သူလူထုကိုလည်းကျေးဇူးတင်တယ်ကျွန်တော်အနေနဲ့ကတော့အစုပ်အထိပြည်သူလူထုနဲ့ရတည်ပြီးတော့မြန်မာလူထုရဲ့မြန်မာပြည်သူတွေရဲ့အတန်ကိုကဘာကကြားတဲ့အထိကျွန်တော်ကပြောဖို့ကကျွန်တော်ရဲ့အတောင်းဖြစ်ပါတယ်ပြီးတော့လည်းကျွန်တော်မြန်မာနိုင်ငံမှာရှိတဲ့လူခွေချိုးဖောက်မှုတွေအခုဆက်လက်ပြီးတော့ဒီအာဏာသိမ်းစစ်ကောင်စီကလုပ်နေတဲ့ရဲဆက်ဖြစ်နေမှုတွေအားလုံးကိုကျွန်တော်အနေနဲ့တဲဆိုင်ရာလူကြီးနဲ့တဲဆိုင်ရာနိုင်ငံတကာနဲ့တဲဆိုင်ရာကမ္ဘာကုလသမဂ္ဂနဲ့သူတို့နဲ့ကိုကြားဒါမကပဲနဲ့အရေးယူနိုင်တဲ့အထီးကိုကျွန်တော်ကဆောင်ရွက်တော့ဖို့ရအတွက်မျှော်လင့်ထားပါတယ်ဟုတ်ကဲ့ပါဆရာဆိုတော့ဆရာအနေနဲ့ပေါ့လေကုလသမဂ္ဂအထူးတန်တမန်ဖြစ်ပြီဆိုတော့ဒီပြည်ပနိုင်ငံတကာအနေနဲ့မြန်မာဒီမိုကရေစီအရေးမှာဘယ်လိုတွေပူးပေါင်းပါဝင်ကူညီမှုတွေဖြစ်ထွန်းလာအောင်ဒီမိုကရေစီရေးတွေပုံမှုပြီးတော့ထွန်းကားလာအောင်ပေါ့နော်ဘယ်လိုများဆောင်ရွက်သွားဖို့ပြင်ဆင်ထားပါလဲခင်ဗျာနံပါတ်1အနေနဲ့ကတော့မြန်မာနိုင်ငံမှာမြန်မာပြည်သူလူထုကရွေးကောက်တင်မြှောက်ထားတဲ့ဒီမိုကရေစီစာခြေစာနှုတ်နဲ့ငီရွေးကောက်တင်မြှောက်ထားတဲ့လွှတ်တော်ကိုယ်စားလှယ်တွေအားလုံးဒီအမေရိကန်နိုင်ငံမှာဒီမိုကရေစီစာခြေစာနှုတ်နဲ့ငီတဲ့ရွေးကောက်ပွဲအဖြစ်ရွေးကောက်တင်မြှောက်ထားတဲ့လွှတ်တော်ကိုယ်စားလှယ်နဲ့မြန်မာနိုင်ငံမှာလွှတ်တော်ကိုယ်စားလှယ်တွေအတူတူဖြစ်ပါတယ်ဆိုတာကိုကဘာကအတိမပြုဖို့လိုအပ်ပါတယ်ဒါကိုကျွန်တော်ဆောင်ရွက်တော့မှာဖြစ်ပါတယ်အခုလည်းဆောင်ရွက်ပြီးတာအများကြီးရှိပါတယ်အခုဆိုတော့ဥပမာဗြိတိရှလွှတ်တော်နဲ့ကျွန်တော်နေ့တိုင်းဆက်သွယ်ရှိပါတယ်ဗြိတိရှလွှတ်တော်မှာအမတွေကိုလည်းကျွန်တော်တိုက်ပေးထားပါတယ်နော်ဒီမြန်မာနိုင်ငံမှာအမတွေဟာပြည်သူလူထုကရွေးကောက်တင်မြှောက်ထားတဲ့ by the people of Myanmar for the people of Myanmar ဖြစ်တဲ့အတွက်ကြောင့်အင်္ဂလန်နိုင်ငံမှာဆိုရင်လည်း by the British people for British people lawmaker ဖြစ်တဲ့အတွက်ကြောင့်ဒါဒီကျွန်တော်ဟာလည်းတယောက်နဲ့တယောက်အတိမပြုပြီးတော့မြန်မာနိုင်ငံဟာသူတို့ဘက်ကဒီမိုကရေစီနိုင်ငံဖြစ်နေတဲ့အမြမြန်မာနိုင်ငံကိုဒီမိုကရေစီနိုင်ငံဖြစ်စေချင်တယ်ဆိုရင်အခုအချိန်ဒီမြန်မာနိုင်ငံဒီမိုကရေစီဖြစ်စေဖို့ရအတွက်အခွင့်အရေးအကောင်းဆုံးအခြေအနေဖြစ်တယ်ဆိုတာကိုနိုင်ငံတကာကိုကျွန်တော်ကဖွင့်ပြဖို့လိုပါတယ်ဒါနံပါတ်1အနေနဲ့ပေါ့နံပါတ်2အနေနဲ့ကကျွန်တော်ဒီအာဏာသိမ်းရှိကောင်စီကိုအရေးယူရမှာဖြစ်ပါတယ်အာဏာသိမ်းရှိကောင်စီတချို့အဖွဲ့နဲ့ဒီသူတို့ကိုထောက်ခါအားပေးနေတဲ့သူတွေဟာအတူတူပါဖြစ်ပါတယ်သူတို့ကိုကျွန်တော်တို့ကနော်ဒီနော်အပြစ်ထန်ဆုံးနီလာကိုရှာပြီးတော့ဒီလူတွေကိုတော့အရေးမယူလို့တော့မဖြစ်ပါဘူးအခုကသူတို့ကတရားခံနေဖြစ်တယ်နိုင်ငံတခုလုံးကိုပျက်စီးသွားအောင်လုပ်လိုက်တာသူတို့ဖြစ်ပါတယ်နော်နိုင်ငံပြည်သူလူထုရဲ့ဒီ54တန်းဒုက္ခရောက်သွားအောင်အခြေအနေတစ်ခုကိုဖာတီးသွားတာသူတို့ဖြစ်ပါတယ်အခုပြည်သူလူထုတွေးတစ်ဆက်ကြားလာရင်စစ်ကောင်စီကအရေးယူခံရပါမယ်သူတို့ကိုကျွန်တော်တို့ကဒီတိုင်းနဲ့လက်ပိုက်ကြည့်လို့ရမှာမဟုတ်ပါဘူးလူတယောက်အဖက်ခံတယ်လူတယောက်မြန်မာပြည်သူလူထုတယောက်ကနော်အခုလိုဘယ်လိုလဲညပတ်နှိစက်ချင်းခံတာဟာဒါနော်စစ်ကောင်စီနဲ့အာဏာသိမ်းစစ်ကောင်စီနဲ့သူတို့ကိုထောက်ပံ့နေတဲ့အဖွဲ့တွေရဲ့
နော်ကတရားခံဖြစ်နေနော်သူတို့ကကျွန်တော်ကဒီလက်ပိုင်းကြည့်ပြီးတော့ဒီတိုင်းထားလို့မရတော့ဘူးဒါမဖြစ်တော့ဆိုတော့အခုနပြောသလိုလူတယောက်ကသူ့အိုးအေပျက်စီးသွားတယ်ဆိုတော့အခုကမြန်မာပြည်သူလူထုနော်54တာကဒုက္ခရောက်နေတယ်ဆိုတာဟာအာနာမသိတော့မဖြစ်ဘူးလေဒါအာနာသိလို့ဖြစ်နေတယ်လေအခုကလူထုကအိမ်မှာမရှိတော့ဘူးလာမှာရောက်နေပြီအတိတ်ဘက်ကဘာကြောင့်လဲဆိုရင်အာနာသိမှုဖြစ်လို့ဖြစ်ပါတယ်ဒီမတရားမှုကိုဒီ21ရာစုမှာတခြားနေရာမှာမရှိတော့ဒီလိုမတရားမှုကိုပြည်သူလူထုကိုကိုကအနိုင်ပြချစ်နေဆိုတဲ့ရဲရဲဆက်ဆက်နဲ့ပြတပ်ဖြတ်နေဆိုတာဖာချင်တာဖာနော်တာချင်တာတာနော်နော်ဒါတွေနှိမ့်ဆက်ချင်တာနှိမ့်ငိပတ်နှိမ့်ဆက်ဒါတွေအလိုကတော့တခြားနေရာမှာမရှိတော့ဘူးမြန်မာနိုင်ငံတစ်ခုမှပဲရှိတယ်မြန်မာနိုင်ငံမှာလည်းကျွန်တော်တို့လိုခေတိလူငယ်တွေကဒါကိုအဖြစ်မခံတော့ဘူးဒါကိုအဖြစ်မခံတော့ဘူးဒီတခါလောက်တာကကျွန်တော်တို့လာမဲ့ကျွန်တော်ရဲ့တားစီမျိုးဆက်အတွက်အလဲเนาะဒီတခါကျွန်တော်လောက်တာဟာလာမဲ့เนาะအထာဝရအတွက်ဖြစ်နိုင်အောင်ဘယ်တော့အခါမှဒီလိုစီအာနာရှိတဲ့ဖနာအောင်မှာပြည်သူလူထုကပြမနေအောင်ကျွန်တော်ကဖာတီးရပါမယ်ဒါနိုင်ငံတကာနဲ့အများကြီးလိုအပ်နေတယ်နိုင်ငံတကာနဲ့ဒါဟာကျွန်တော်တို့ရဲ့လှုပ်ရှားမှုကိုကမ္ဘာကုလသမဂ္ဂကလက်ခံဖို့အရေးကြီးပါတယ်ကျွန်တော်တို့လှုပ်ရှားမှုကိုเนาะဒီအနောက်နိုင်ငံဒီမိုကရေစီနိုင်ငံတွေကလွတ်လပ်တဲ့နိုင်ငံတွေကကျွန်တော်တို့လှုပ်ရှားနေတာဒီအမေရိကရဲ့ interest လည်းဖြစ်တယ်ဆိုတာကိုကျွန်တော်ကเนาะပို့ဖော်ပြီးတော့ပြောသွားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်မြန်မာနိုင်ငံဟာဒီမိုကရေစီနိုင်ငံဖြစ်လာတဲ့တနေ့ကျရင်အမေရိကအတွက်လည်းကောင်းတယ်၊အာရှအတွက်လည်းကောင်းတယ်၊နော်အနောက်နိုင်ငံအတွက်လည်းကောင်းတယ်၊အင်းနာချင်းအတွက်လည်းကောင်းတယ်။အခုမတည်ငြိမ်မှုဖြစ်တော့တရုတ်နိုင်ငံတော့မကြိုက်ဘူးလေ။မြန်မာနိုင်ငံမှာဒီလိုဖြစ်နေတာဟာကျွန်တော်မမြင်ချင်ဘူးဆိုပြီးတော့တရုတ်နိုင်ငံတော့မှပြောလာပြီလေဟိုတို့ကသိမပြောလို့ဆိုတော့ဒါတွေအလုပ်ကိုကျွန်တော်ကဆောင်ရွက်တော့မှာဖြစ်ပါတယ်။ပြီးတော့နံပါတ်3အချက်အနေနဲ့အခုလို့လူအခွင့်အချိုးဖောက်မှုတွေကိုမြန်မာပြည်သူလူထုကလည်းတားနိုင်တဲ့ဖက်ကနေပြီးတော့ဂုဏ်ကြီးပေးပါကျွန်တော်ဂုဏ်ကြီးပေးပါကျွန်တော်ကလူထုရဲ့ကိုယ်စားလှယ်ပါကျွန်တော်ကစီးကောင်စီရဲ့ကိုယ်စားလှယ်မဟုတ်ပါဘူးအာနာသိန်းစီးကောင်စီရဲ့ကိုယ်စားလှယ်မဟုတ်ပါဘူးကျွန်တော်ကပြည်သူလူထုကိုယ်စားလှယ်ဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုမြန်မာပြည်သူလူထုကိုနှိမ့်ဆက်တာတွေကျွန်တော်ကိုနှိမ့်ဆက်တာပဲမြန်မာပြည်သူလူထုကိုတတ်တာတွေကျွန်တော်တို့ကိုတတ်နေတာပဲဆိုတော့ဥမာဒီမြတ်တွဲခိုင်ပေါ့နော်နေပြီးတော့မှအတခါတယ်ဒါလည်းဖြစ်နိုင်တယ်နော်ကျွန်တော်လည်းဖြစ်နိုင်တယ်တူမှာဖြစ်တဲ့အတိုင်းပဲကျွန်တော်မှလည်းဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့အားလုံးဒီမြတ်တွဲခိုင်တွေပါကျွန်တော်တို့အားလုံးဒီအဲ့ဒီညီငယ်တွေမတ်လေးမှာ2ယောက်အတခံရတဲ့လူတွေပါကျွန်တော်အားလုံးဒီအခုနလိုပေါ့နော်ဒီမနေ့ကဗီဒီယိုဖိုင်ထွက်လာတာရဲ့အရာစီးပဲ2ယောက်လည်းမသိဘူးနော်အများကြီးအဲ့မှာကလေးအမေကိုတို့တော့ဖားနေတယ်နဲ့တူတယ်အဲ့မှာကလေးတရားလူတော့မမေ့ရဘူးเนาะ तू ကငုံနေတယ် तू အမေကိုကာကွယ်ဖို့ရအတွက် तू ကငုံနေရှာတယ်အဲ့မှာရဲတွေကเนาะအဆက်မရှိပဲနဲ့ဤအားကိုတုတ်ပြီးတော့ဟိုဗာလဲเนาะဒီဘာမှလူမဆန်အောင်ပေါ့အလောက်အထိကိုငိပတ်နှိမ့်ဆက်ဖြစ်နေတာကိုကเนาะကျွန်တော်တို့မှာပဲရှိနေတယ်ဒါတွေအားလုံးကိုကျွန်တော်ကဒီကုလသမဂ္ဂလူအခွင့်ကောင်စီနဲ့ဒေါ်လာကောင်ကျွန်တော်ဒီလူချွေးနဲ့ပတ်သက်လာရင်ပြည်သူလူချွေးနဲ့ပတ်သက်လာရင်နော်ဒီကုလသမဂ္ဂကောင်စီလူချွေးကောင်စီတော့လည်းကောင်းကျွန်တော်ကဆက်လက်ဆောင်ရွက်သွားရအတွက်အများကြီးနှိပြတွေဆွဲထားပါတယ်အထူးသဖြင့်ဒီလမှာဆိုရင်တော့ဗြိတိရှားကနေပြီးတော့သူတို့ကလူချွေးကောင်စီမှာကမ္ဘာလူချွေးကောင်စီမှာဥက္ကဋ္ဌတဘာပတိလုပ်နေတယ်နောက်လာဆိုရင်တော့အမေရိကကတဘာပတိလုပ်မယ်ဆိုတော့ကျွန်တော်နဲ့သူတို့နဲ့အကူလုံးချိတ်ဆက်စီပီတာဖြစ်နေဆိုတော့ကျွန်တော်အနေနဲ့ဆောင်ရွက်စရာတော့အများကြီးရှိပါတယ်ဆိုတော့နောက်ဆုံးပြောရမယ်ဆိုရင်တော့ကျွန်တော်ဟာဘယ်နည်းနဲ့ပဲဖြစ်ဖြစ်ကျွန်တော်အားလုံးဒီ PR ကိုเนาะအများဆုံးဖြစ်အောင်ဒီစီကောင်စီဒီအပေါ်မှာတရားမှုရှိအောင်ကျွန်တော်ဟာပြည်ပကနေပြီးတော့ဥမာအာဆီယကသူတို့လှုပ်ရှားရှိတာကိုမလုပ်ရည်လဲအာဆီယရဲ့အဓိကစီးပွားရေးကအနောက်နိုင်ငံမှာရှိတယ်เนาะအနောက်နိုင်ငံနဲ့ဆက်သွယ်ပြီးတော့သူတို့မှာကိုယ်တွေတွေကအများစုသူတို့ဖြစ်နေဆိုတော့ကျွန်တော်ဟာလည်းတကယ်လို့များအခုလိုစင်ကာပူတို့တခြားเนาะနိုင်ငံတော်တော်များများကမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုအကြီးကြီးရှိတယ်သူတို့ကအဲ့ဒီရင်းနှီးမြှုပ်နှံမှုပိုက်ဆံကိုပဲကြည့်ပြီးတော့ပြည်သူလူထုရဲ့ဒီလောက်ငိုကြွေးတာဒီလောက်ခက်ခဲနေတာကိုမကြည့်ပဲနဲ့သူတို့ရဲ့ဒီ interest တစ်ခုကိုပဲကြည့်ပြီးတော့ဒီအာနာသိရှိကောင်စီနဲ့စကားပြောနေတော့ကျွန်တော်တို့ကလက်ပိုက်ကြည့်မှာမဟုတ်ဘူးသူတို့ရဲ့
စီးပွားရေးကိုလည်းကျွန်တော်ဟာအရေးယူနိုင်တဲ့အထီကိုဆက်လက်ဆောင်ရွက်တော့ရဆရာရှိပါတယ်ဒါလည်းကျွန်တော်အခုမှဂျပန်တို့နော်နိုင်ငံတို့ဆိုတော့ဒီမိုကရေစီနိုင်ငံတွေဖြစ်နေတဲ့အတွက်ကြောင့်တော်တော်များများသူတို့ဟာစီးပွားရေးကိုပြန် withdraw လိုက်ပြီနော်ကမ္ဘာပါဆိုရင်လည်းသူတို့ရဲ့ရင်းနှီးမြှုပ်နှံမှုလုံးမဲ့ဥစ္စာကိုလည်းအခုဆိုရင်တော့သူတို့ပြရုပ်သိမ်းနေတဲ့အနေအထားမှာရှိတယ်ကောင်းတယ်ကျွန်တော်တို့မှာကမ္ဘာပါရှိတယ်ကျွန်တော်တို့မှာဂျပန်တွေရှိတယ်ကျွန်တော်တို့မှာတော့အနောက်နိုင်ငံတွေရှိတယ်ဆိုတော့ကျွန်တော်တို့နောက်မှာသူတို့ရှိတယ်ဆိုတော့ပြည်သူလူထုအနေနဲ့လည်းဘာတစ်ခုမှကြောင်းစရာမလိုပါဘူးဘာတစ်ခုမှလည်းစိုးရိမ်စရာမလိုပါဘူးကျွန်တော်တို့ဆက်လက်ပြီးတော့ဒီတိုက်ပွဲကိုနော်အောင်မြင်တဲ့အထိကျွန်တော်တို့အတူတကွပြည်သူလူထုနဲ့အတူကျွန်တော်တို့ရပ်တည်ပြီးတော့ဝီသွားဖို့ရအတွက်လည်းတိုက်တွန်းလိုပါတယ်ဟုတ်ကဲ့ပါဆရာဆိုတော့အခုဒီဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဦးဆောင်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီပေါ့လေသူတို့ကတော့ဒါလက်ရှိနိုင်ငံတော်အာဏာကိုအာဏာသိမ်းနေပဲပြောအာဏာထိန်းနေပဲပြောပေါ့ဆရာဒါတော့အသုံးလုံးကတော့ဝိဝါဒကွဲပြားသူတို့ကတော့အသုံးလုံးကွဲပြားတယ်ပေါ့နော်ဒါပေမဲ့ပြည်သူအများစုရောတကဘာလုံးအောင်ဒါအာဏာသိမ်းတယ်လို့ရှုမြင်ကြတယ်ပေါ့အဲ့တော့ဒီနိုင်ငံတကာရဲ့စကားနဲ့ပြောရရင်အာဏာသိမ်းတဲ့စစ်ကောင်စီကပြည်တွင်းမှာတော့သူတို့ကအာဏာရှိနေတယ်ပြည်တွင်းမှာတော့သူတို့အခုလက်ရှိတော့သူတို့ဆောင်ရွက်ချင်တာတွေဆောင်ရွက်လို့ရနေတဲ့အနေအထားပေါ့အဲ့တော့ပြည်ပနဲ့နိုင်ငံတကာကရောဒီမြန်မာနိုင်ငံရဲ့အခြေအနေဒီလက်ရှိအာဏာရယူထားတဲ့ဒီစစ်ကောင်စီရဲ့အပေါ်မှာဘယ်လိုမျိုးရှုမြင်နေပါလဲခင်ဗျာအဲ့ဒါလေးလဲဆရာကပြည်ပမှာရှိနေတော့ဒီအမြင်လေးကိုပြောပြပေးပါဦးခင်ဗျာကမ္ဘာမှာနိုင်ငံပေါင်း200ကျော်ရှိတယ်နော်နိုင်ငံပေါင်း200ကျော်ထက်မှာအာဏာသိမ်းစစ်ကောင်စီကိုအတိမပြုတဲ့နိုင်ငံကျွန်တော်လောဆယ်နိုင်ငံတစ်ခုမှမတွေ့သေးဘူးနော်တရုတ်တောင်မှအတိမမပြုသေးဘူးနော်သူတို့ကဒါတွဲချက်မှားသွားလိမ့်မယ်နော်စစ်ကောင်စီတွေကအော်တရုတ်ကဆိုလို့နဲ့အတူရှိတယ်လို့မထင်နဲ့တော့နော်ဒါအဲ့လိုချင်းမဟုတ်တော့ဘူးအခုကတရုတ်တောင်မှမြန်မာနိုင်ငံမှာဖြစ်ပြနေတာကိုဒီလိုဖြစ်အောင်ကျွန်တော်မမြင်ချင်ဘူးဆိုပြီးတော့သူတို့မှပြောလာပြီဟိုတို့ကနော်နှစ်ပေါက်80ကျော်ပစားပိတ်ထားတဲ့တူတောင်မှအခုပြောလာပြီဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်ပြည်သူလူထုအနေနဲ့ကတော့ပြည်သူလူထုနဲ့အတူတကဘာလောကရှိနေတယ်ဆိုတာကိုအလောကပြည်သူလူထုတွေကိုလည်းကျွန်တော် generation zin ကတော့ကော CDM လုပ်နေတဲ့အတူတူလောကောเนาะအခုနလူသားစားအလွှာကနေပြီးတော့ဒီစီအာနာစီစနစ်ကိုဖြည့်ဆည်းအောင်เนาะပြည့်စည်အောင်ကြဆုပ်ပါစေဆိုပြီးတော့ on နေတဲ့တူအားလုံးเนาะဒီမိုကရေစီကိုလိုလားတဲ့တူအားလုံးကျွန်တော်အားပေးလိုပါတယ်ကျွန်တော်တို့နဲ့အတူကဘာရှိတယ်ဒါပေမဲ့လည်းကျွန်တော်ဟာဒါကိုနိဗျူဟာနဲ့အတူလုံးပြဖို့တော့ရည်ကြည်ပါတယ်နိဗျူဟာကောင်းကောင်းတွေဆွဲပြီးတော့သူတို့နဲ့ကိုအားလုံးစာမျက်နှာတစ်ခုထက်မှာကဘာရောကုလသမဂ္ဂရော European Union ရောကျွန်တော်အင်းနာချင်း idea နဲ့တရုတ်ရောကျွန်တော်နဲ့အတူရှိနိုင်တဲ့ကျွန်တော်ရဲ့ road map ကိုကျွန်တော်ကလုပ်နေတယ်ဖြစ်ပါတယ်ဒါကြောင့်မလို့ဒါမကြခင်မှာအောင်မြင်ပါလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်အခုကဆိုရင်တော့သူတို့ကမနေ့ညဆိုရင်အင်ဒိုနီးရှားနိုင်ငံချိုင်းဝကြီးကအာဆီယံကိုစားလို့နဲ့သူတို့ကမြန်မာနိုင်ငံကိုလာပြီးတော့သူတို့ကဘယ်လိုလဲဟိုပြီးတမတော်စစ်တပ်ကအာဏာသိမ်းတဲ့လူတွေကဒီလိုတနှစ်အတွင်းမှာရွေးကောက်ပွဲလုပ်ပါမယ်ဆိုတာကိုတနှစ်ပြီးတဲ့အခါမှာရွေးကောက်ပွဲလုပ်ပါလို့တတ်တိုင်းတွန်းမယ်ဆိုတဲ့ပုံစံလိုမျိုးနဲ့လာဖို့ကြိုးစားတယ်ကျွန်တော်စင်ကာပူ Straight Times နဲ့ကျွန်တော်စကားပြောတာ interview ခေါ်နေကျွန်တော်ပြောတယ်အင်္ဂလိပ်လိုပေါ့နော်လုံးဝဒီအာဆီယံနိုင်ငံတွေကတခြားနိုင်ငံရဲ့နိုင်ငံရေးကိုဝေရောက်ဆွဲဖွဲလို့မရဆွဲဖဲလို့မရဘူးဆိုတာသူတို့ရဲ့ policy ဖြစ်တယ်ဒါပေမဲ့လည်း interfering သူတို့လာလုပ်နေတာဖြစ်တယ် interfering လုပ်နေတဲ့အချိန်မှာလည်းအယုတ်အဆုဆုကပါလဲဆိုတော့ကျွန်တော်နိုင်ငံတော်အတိုင်ပင်ခံအမေတော်အောင်ဆန်းစုကြည်ကိုလည်းတွေးဖို့သူတို့မှာအရွေးချက်မရှိဘူးကျွန်တော်ဒီ democratically ရွေးကောက်တင်မြှောက်ခါထားတဲ့ဓမ္မရာကြီးဥဝိမီကိုတော့သူတို့တွေးမဲ့အစီအစဉ်မရှိဘူးသူတို့ကအာနာသိရှိကောင်စီကဥမာအမေတော်အောင်ဆန်းစုကြည်ကဖြတ်နိုင်တော့အာနာသိရှိကောင်စီမှာတောင်းမပြီးွားရှိတယ်ဥမာကျွန်တော်အဖမ်းခံထားရတဲ့နော်အမေတော်စုနေကောင်းသလားဘယ်သူမှမသိဘူးအခုလေနော်ဓမ္မရာကြီးနေကောင်းသလားဘယ်သူမှမသိဘူးလေမြန်မာပြည်သူလူထု54တာကရဲ့တမဒါကြီးဟာသူကဘလို့အခြေအနေဖြစ်နေတယ်လဲဆိုတာဘသူပဲမှမသိဘူးအခုဘသူမှအထောက်အထားမရှိအခုဖတ်ထားတဲ့ဒေါက်တာဇော်မိမောင်တို့အခုဖတ်ထားတဲ့ကျွန်တော်တို့ဒီနော်သူတို့ဘာမှသူတို့မှအပြစ်မရှိတဲ့လူတွေအပြစ်မဲ့ဒီကိုသူတို့ကဖတ်ထားတယ်နိုင်ငံရေးအရာဖတ်ထားတယ်သူတို့ကဘလို့အခြေအနေလဲသူတို့ကစေဝါကူကူသားနေရသလားသူတို့ကြမှာရေးဘလို့လဲသူတို့ရဲ့
အချင်းတွေဘယ်လိုလဲဘယ်တော့မှမသိဘူးတချို့တွေဘယ်မှာထိထိထားတယ်လည်းမသိဘူးနော်ဒါအာရှာတွေကလာပြီးတော့ဒါကိုကဲဒါကတော့မှားပြီလွန်ပြီဒါဘယ်လိုလုပ်မလဲကဲဟုတ်ပြီစိတ်ကောင်းစီအာနာသိနေလဲတွေးကျွန်တော်တို့နဲ့လည်းတွေးစာရပြတဲ့လူတွေနဲ့တွေးအဲ့လိုလာရတော့ကျွန်တော်လက်ခံနိုင်ရရောက်လိမ့်မယ်ဒါမှမဟုတ်ပဲနဲ့ကျွန်တော်တို့ဒီအာနာသိစိတ်ကောင်းစီကဝကြီးတချို့ကိုပဲခေါ်ပြီးတော့သူတို့ကလာတယ်မှာကျွန်တော်တို့ကဟုတ်ပြီ history will judge us harshly တမိုင်းကတက်တက်ပြလိုက်မယ်လို့နော်ဒီလိုနဲ့ကျွန်တော်ကိုဆက်လက်ဟိုဘယ်လိုပြောမလဲကောင်းတဲ့စကားတော့မဟုတ်ဘူးပေါ့နော်ကျွန်တော်ခံစားတာကတော့ကျွန်တော်ပြည်သူတွေကိုမဒိတ်ကြည့်နေတယ်လို့ကျွန်တော်ခံစားတယ်တကယ်ပြောတာနော်ဒီလောက်အထိအနိုင်ကြည့်ပြီးတော့ကျွန်တော်ကိုဒီလောက်အထိလုံနေတဲ့ဥစ္စာကျွန်တော်လည်းလက်မခံနိုင်တော့သူတို့ရဲ့စီးပွားရေးကိုပဲကြည့်တယ်သူတို့ရဲ့ပတ်စာကိုပဲကြည့်ပြီးတော့ပြည်သူလူထုကိုလို့ဝလက်မကြည့်ဘူးမျက်စိပိတ်တယ်နားပိတ်တယ်ပစားပိတ်တယ်ဆိုတော့ကျွန်တော်တို့အနေနဲ့ကဒါကိုလက်ခံနိုင်ရှာမရှိတော့ကြောင်းကျွန်တော်လည်း straight times နဲ့ကိုကစင်ကာပူတေချာပြောထားတယ်ဆိုတော့ဒီဘက်ကလည်းစာရပြတာဖြစ်တော့နော်သူတို့လည်းမြန်မာနိုင်ငံကိုမလာရဲဘူးတကယ်လို့များလာခဲ့ရင်လည်းကျွန်တော်ကအမေရိကန်အစိုးရတွေဗြိတိရှအစိုးရတွေနဲ့ကိုလည်းပြန်တိုင်ပြီးတော့ကျွန်တော်အတာကိုနားမထောင်ချင်ရင်အမေရိကန်အစိုးရမှတစ်ဆင့်ကျွန်တော်တို့အာဆီယံကိုစကားပြောလို့ရတဲ့နီလာတွေအများကြီးရှိတယ်ဗြိတိရှအစိုးရမှတစ်ဆင့်ကျွန်တော် European Union မှတစ်ဆင့်အာဆီယံကိုစကားပြောမဲ့နေရာတွေအများကြီးရှိတယ်ဒါသူတို့ကနားလည်တယ်ဆိုတော့နောက်ဆိုကြတော့သူတို့ကဒါမလာတော့ပဲနဲ့အခုနောက်လို့ပေါ့နော်ဒီထိုင်းနိုင်ငံမှာအခုလို့ပေါ့သူတို့အင်ဒိုနီးရှားဝကြီးလာပြီးတော့ဒီဘက်ကမြန်မာနိုင်ငံကနော်အာနာသိရှိကောင်စီရဲ့ဝကြီးသွားတယ်ဟုတ်ပြီနော်သူတို့ဘာပြောလဲဘယ်သူမှမသိဘူးဘယ်သူမှလည်းစိတ်မွေးစားဘူးဒါကကျွန်တော်ကိုစားပြတာလည်းမဟုတ်ဘူးသူတို့ကစီကောင်စီကိုပဲ14ယောက်ကိုပဲကိုစားပြတယ်54တောက်ကိုစားပြတာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်အနေနဲ့နိုင်ငံတကာရဲ့အခြေအနေကိုကြည့်မယ်ဆိုရင်လည်းနိုင်ငံတကာကိုလည်းကျွန်တော်ကမိခုမိပါမယ်ပြည်သူလူထုနဲ့အတူရတည်သလားမဟုတ်ရင်ဒီအာနာသိရှိကောင်စီနဲ့ရတည်သလားရွေးပါဒါပဲရှိရှိလေးပဲလူ54တားကပူရေးကြည့်သလားလူ14ယောက်ကပူရေးကြည့်သလားဒါကိုရွေးပါလို့နော်ရှိကောင်စီမှာ14ယောက်ပဲရှိတယ်ကျွန်တော်သိတယ်လို့ဆိုရင်ဒါပေမဲ့မြန်မာပြည်သူလူထုက54တားရှိတယ်ဆိုတော့အာဆီယံလည်းရွေးရမယ်နော်နိုင်ငံတကာလည်းရွေးရမယ်နော်ဒါဆိုတော့ကျွန်တော်ကသူတို့ရဲ့ရွေးချယ်တဲ့အပေါ်မှာဥတည်ပြီးတော့တနေ့ကျရင်တော့ဘယ်တော့အခါမှဒီလိုရှိအာနာသိကောင်စီတွေကလောကထာဝရမရတည်ပါဘူးเนาะနိုင်ငံအများကိုလည်းကြည့်ပါဘယ်နိုင်ငံမှာအာနာစီဆိုတာကသူတို့ကြက်ဆိုးတဲ့အခါမှာရဲဆက်ကြက်ဆိုးသွားတာကိုတွေ့ရပါတယ်ကျွန်တော်တို့ကမြန်မာနိုင်ငံမှာလူကောင်းတွေနေတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဟာလည်းလူတဦးတယောက်ပေါ်မှာရဲဆက်ဖြစ်မှာကိုမဖြစ်စေချင်ဘူးဒါကြောင့်မလို့အခုအခြေရှိခိုင်းမှာလိုလာဆိုင်ဆိုတယ်လို့ပေါ့เนาะဒီအခြေရှိတဲ့အတော့အတွင်းမှာအခြေအနေဆိုးဝါးမဖြစ်ခင်မှာနော်ရှိကောက်ရှင်တွေကလည်းခင်ဗျားတို့ပြတုတာပါနော်ခင်ဗျားတို့နေရာကိုပြတုတာပါခင်ဗျားတို့အခြေအနေကိုပြတုတာပါပြည်သူတွေတကယ်နော်ဒီထိခိုက်နိနာမှုကြီးမားမဖြစ်ခင်မှာနောက်ပြဆိုးလို့မရတော့တဲ့အခြေအနေမရောက်ခင်မှာခင်ဗျားတို့လည်းစစ်လာခဲ့ပါနော်ကျွန်တော်ဆွေးနွေးရအောင်နော်ကျွန်တော်တို့ကလူသားတွေပါနှလုံးသားရှိကြပါတယ်နော်ဥနှောက်ရှိကြပါတယ်နော်ဆိုတော့ကျွန်တော်တို့ဒီစာနာပြတဲ့အဖွဲ့နဲ့အခုနကျွန်တော်တို့ဒီချက်ချီအမေတော်စုကိုလွှတ်ချက်ချီတူတမနာကိုလွှတ်နော်ချက်ချင်းလွှတ်ပြီးတော့ဒီဖာစစ်ခါထားတဲ့အကိုလို့ကိုလွှတ်ပြီးတော့သူတို့ကိုနဲ့နော်ကျွန်တော်မှားခဲ့ပါပြီကဲဒီလောက်အချိန်နေဒီလိုဖြစ်မှာကိုကျွန်တော်ကမသိခဲ့လို့လုံမိခဲ့ပါတယ်ဆိုတာကိုမပြောနိုင်ရင်တောင်မှမပြောချင်ရင်တောင်မှနော်နောက်ပြဆုတ်ပါစိတ်မသွားနဲ့တော့နော်စိတ်ကောက်စိတ်မသွားနဲ့တော့ဒီတိုင်းစိတ်သွားရတော့ကျွန်တော်ကလည်းလုံးဝခင်ဗျားတို့ကိုလက်ဒီလိုလက်ပိုက်ကြည့်လို့နိုင်ငံတကာလည်းလက်ပိုက်ကြည့်မှာမဟုတ်သလိုဒီမှာနိုင်ငံရေးအရာအရေးယူမှုလည်းအများကြီးရှိမယ်စီးပွားရေးအရာအရေးယူမှုလည်းအများကြီးရှိမယ်နောက်ဆိုကြရတော့ခင်ဗျားတို့အခုနပြောနေတဲ့စီအေကတော့အယုတ်အဆိုးဆိုးပေါ့ကဘာမှာစီအေကဘယ်သူမှမကြိုက်ဘူးဘယ်သူမှလည်းမလုံချဘူးဒါပေမဲ့လည်းလိုအားလာတဲ့ခါကြရတော့ဒါဟာလည်းဒါဆိုတော့ကျွန်တော်အနေနဲ့ဘလို့ပဲဖြစ်ဖြစ်အဲ့ဒီလိုကျွန်တော်အချစ်ချစ်ပဲမဟုတ်ဘူးလားတရေထဲတောင်းတလေထဲရှူနော်တနိုင်ငံထဲပဲလေကျွန်တော်ဟာမြန်မာနိုင်ငံအလားအောက်မှာပဲအလုံးနေကြတာပဲမဟုတ်ဘူးလားမြန်မာနိုင်ငံကောက်ကြီးအောက်မှာပဲအတူနေကြတယ်မဟုတ်ဘူးလားလာခဲ့ပါကျွန်တော်အတူတူကဆွေးနွေးရအောင်ဒီလိုတော့ဆက်လက်သွားလို့မရတော့ဘူးဆိုတာကနိုင်ငံတကာကိုကျွန်တော်ကတော့ဖိအားပေးပြီးတော့နိုင်ငံတကာကနေပြီးတော့ကျွန်တော်တို့နိုင်ငံကြီးကိုနိုင်ငံကြီးနည်းနဲ့အဖြေရှာနိုင်ဖို့ရအတွက်ဆွေးနွေးပွဲစပွဲပေါ်မှာအကိုလို့ရောက်နိုင်ဖို့ရအတွက်အခြေအနေတစ်ခုကိုဖာတိနိုင်တဲ့အထိဆောင်ရွက်တော့ဖို့တော့ရှိပါတယ်ဟုတ်ကဲ့ပါဆရာ